Hello မင်္ဂလာပါထိုင်းနိုင်ငံတွေကိုဝင်လို့ရှိရင် immigration officer တွေကတအားရစ်တာပဲတဲ့အဲ့ဒါဟုတ်တာရစ်တယ်ဆိုရင်ရောသူတို့ကိုဘယ်လိုကောင်တာလုပ်မှာလဲအဲ့ဒါကိုကျွန်တော်ပြောပြချင်ပါတယ်ဒီဗီဒီယိုရဲ့အဆုံးကတော့အရင်ရေးကြီးရဲ့အတွက်ပြီးအောင်နားထောင်စေချင်ပါတယ်ပထမဦးဆုံးကျွန်တော် share လုပ်ချင်တာကကိုယ့်ရဲ့ဝတ်စားဆင်ရင်မှုပါတကယ်တော့ဝတ်စားဆင်ရင်တဲ့နေရာမှာကျွန်တော်တို့ဒီကြိုက်တာဝတ်လို့ရတယ်ဆိုပေမဲ့လည်းတကယ်ပထမဦးဆုံးအချိန်ဝင်တဲ့အချိန်မှာတော့ကိုယ့်ရဲ့ looks ကိုသတိထားသင့်ပါတယ်ပထမဦးဆုံးပြောချင်တာကသပင်ပေါ့ဗျာသပင်ကကျွန်တော်ကသပင်ရှည်ထားလို့ရအောင်ဆိုလို့ရဒါပေမဲ့တအားကြီးမျက်စိနောက်တော့တဲ့ကြောင်ကြာပွားနေတာမျိုးတော့မလုပ်စေချင်ဘူးသပင်ရှည်ထားတယ်ဆိုလဲဘီကုတ်လေးနဲ့တင်ထားတာပဲဖြစ်စေဒါမှမဟုတ်တသက်ရဲ့ဖီးထားတာပဲဖြစ်စေအဲ့ဒါမျိုးလေးဖြစ်စေချင်ပါတယ်နောက်တစ်ခုကကြတော့ဝတ်စားဆင်ရင်မှုပါခင်ဗျာအဲ့တော့အဝတ်ကိုလည်းပုံမှန်အားဖြင့်အမြင်အေးတဲ့ဟာကြာမဟုတ်ဘဲနဲ့တသက်ရဲ့ဟာမျိုးဝတ်စေချင်ပါတယ်တအားကြီး nectar ကြီးနဲ့ရှက်နေမဟုတ်ပေမဲ့လည်းတကယ်ကော်လာပါတဲ့အင်ကြီးလေးပါရင်တော့ဝတ်ထားရင်တော့ပို့ပြီးတော့အဆင်ပြေပါတယ်အဲ့လိုပဲကျွန်တော်တို့ဒီဥစ္စာပေါ့နော်ဖက်နှက်စီးတဲ့ဟာပေါ့နော်ဖက်နှက်စီးတဲ့ဟာဆိုလဲခုနပြောလို့ညက်ဖက်နှက်တွေဘာတွေလဲစားလို့ရှိရင်ရှူးလေးစီးတာပို့ပြီးတော့အဆင်ပြေပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီကွင်းနေပါတွေစားရလို့ရှိရင်ကွင်းအဲ့နေမှာမစားဘဲနဲ့သွားကိုတသက်ရှင်းရှင်းတိုက်ထားစေချင်ပါတယ်နောက်ပြီးတော့အနက်အသက်အစသည်ဖြင့်အကုန်လုံးကတေးချာတသက်ရဲ့တသက်ရှင်းရှင်းနဲ့ fresh ဖြစ်နေတဲ့ပုံစံမျိုးရှိစေချင်ပါတယ်အဲ့တော့အဲ့ဒါကအရေးကြီးပါတယ်အဲ့တော့အဲ့ပေါ်မှာမူတည်ပြီးတော့ကိုယ့်ပေါ်မှာစချင်းမြင်တဲ့ impression ကအဲ့ပေါ်မှာမူတည်နေလို့ပါခင်ဗျာနောက်တစ်ခုကတော့ကျွန်တော်တို့ပေါ့နော်ဒီစာရွက်စာတမ်းတွေပေါ့နော်ကျွန်တော်တို့ဒီလာတယ်ဆိုလို့ရှိရင်အများအားဖြင့် immigration officer ကဘာတွေမေးလဲဆိုလို့ရှိရင်မေးဒီမှာဘယ်လောက်နေမှာလဲနောက်ပြီးတော့ဘယ်တော့ပြန်မှာလဲပြန်မယ်ဆိုရင်လေမြန်လက်မှတ်ရှိလားနောက်တစ်ခုကကြတော့ဘယ်မှာနေမှာလဲထိုင်းနိုင်ငံမှာဘယ်မှာတဲခိုမှာလဲပေါ့နော်အဲ့တော့ဒီဟိုတယ်မှာဟာလာဒါဘယ်နေရာမှာအမျိုးစီမှာတဲမှာအဲ့တော့စသည်ဖြင့်ပေါ့နော်အဲ့ဒါမျိုးမေးပါတယ်ခင်ဗျအဲ့တော့မေးတယ်ဆိုရင်လည်းကျွန်တော်တို့ကတစ်ခါလေကြရင်သူတို့ကလိုအပ်တယ်လို့ထင်လို့ရှိရင်ဆော်ရက်စာတမ်းတွေတောင်းကြည့်တတ်ပါတယ်အဲ့လိုတောင်းကြည့်တဲ့အခါမှာသူတို့တောင်းမှကျွန်တော်တို့ကပြစရာလိုပါတယ်တကယ်ကတော့ကျွန်တော်တို့အားလုံးကတစ်ခါလေကြရင်စိတ်ပူပြီးတော့အဲ့စာရွက်တွေအကုန်လုံးကို file ထဲမှာထည့်ပြီးတော့လက်ထဲမှာတကိုင်နဲ့သူ့ကိုနည်းနည်းလေးစိုးရိမ်ကြီးနဲ့လိုက်ကြည့်နေတာမျိုးဆိုလို့ရှိရင်သူကပို့ပြီးတော့ရစ်နိုင်ပါတယ်အဲ့တော့ကောင်းတာကစာရွက်စာတမ်းတွေကိုအစင်းသင့်ပြင်ထားပါအဲ့တော့ဒါပေမဲ့အဲ့ဒါကိုကြောဝိတ်အိတ်ထဲမှာပဲထည့်ထားပါသူမေးရင်ပါဇက်နဲ့မေးရင်ပါဇက်နဲ့ပဲဖြေပါအဲ့တော့သူကနေပြီးတော့နောက်ထပ်ပြီးတော့မှဟုတ်လားလိုအပ်လို့ချားပေါ့နော်ဒီငါ့ကိုဒီဟာနဲ့ပတ်သက်ပြီးစာရွက်စာတမ်းပြပါဆိုအဲ့လိုမျိုးတောင်းဆိုတဲ့အချိန်ကြတော့မှဒါစာရွက်စာတမ်းပြတာဟာပို့ပြီးတော့ကောင်းစေပါတယ်အဲ့တော့နောက်တစ်ချက်ကကြတော့ကျွန်တော်တို့ဒီစာရွက်ထဲမှာဆိုလဲကျွန်တော်တို့တဲမဲ့ဟိုတယ်ဆိုလဲကိုဟိုတယ်နာမည်ကဘယ်နေရာမှာဘယ်ရောက်ကွက်လောက်မှာဆိုတဲ့ဟာမျိုးဒါမှမဟုတ်ကိုကအလဲလာတယ်ဆိုရင်လည်းငါဘယ်လေးလဲမယ်ဆိုတဲ့မိကုံးမျိုးမေးကြလာခဲ့သည်ရှိတော့ဖြေဖို့အတွက်စိတ်ထဲမှာအစဉ်သင့်ရှိနေသင့်ပါတယ်ကျွန်တော်နမူနာအားဖြင့်ပြောလို့ရှိရင်ဟုတ်လားကျွန်တော်ကဘယ်ဟိုတယ်မှာနေလဲဆိုရင်ဥပမာကျွန်တော်ကစီလုံကဘန်ကောက် City Inn မှာတဲတယ်ဆိုလို့ရှိရင်ကျွန်တော် I was stay in Bangkok City Inn for a week and after that I will go and visit Chiang Mai for 3 days အဲ့ဒါလောက်တော့ဖြေနိုင်လောက်တဲ့အခြေအနေမျိုးပြင်ထားတယ်ဆိုရင်ကောင်းပါတယ်နောက်တစ်ခုကကြတော့ဒီဥစ္စာပေါ့နော်မင်းဘယ်လောက်နေမှာဆိုလေခုနပြောတဲ့ကျွန်တော်ဖြေတဲ့ထဲထဲမှာနေကျွန်တော်တို့ချင်းမိုင်ကိုသွားလဲမယ်ဘာတွေလုပ်မယ်ဆိုတဲ့ဟာမျိုးအဖြေပါပြီးသားဖြစ်နေပါလိမ့်မယ်အဲ့ဒါလေးပြင်ထားတာအများကြီးဆင်ပြေပါတယ်အဲ့တော့ immigration officer နဲ့ပြောတာကိုလည်းဘလုံးပထွေးပြောတာနဲ့စာလို့ရှိရင်အတန်လေးကိုနည်းနည်းလေးမြင့်ပြီးတော့ကြည်လေးဖြစ်အောင်ပြောတာကအများကြီးကောင်းစေပါလိမ့်မယ်ဥပမာအားဖြင့်ပြောရလို့ရှိရင်how long you will stay in Thailand and what is your plan ဆိုရင်သူကဘာကိုမေးတာလဲဆိုရင်မင်းဘန်ကောက်မှာဘယ်လောက်ကြာနေမှာလဲမင်းရဲ့အစီအစဉ်တွေကဘာတွေလဲဆိုတဲ့ဟာမျိုးမေးတာပါအဲ့ဒါမျိုးဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးဖြေမလဲဆိုလို့ရှိရင်I stay in Bangkok a week I go around then အဲ့ဒါဆိုရင်အတန်ကတိုးလေးနဲ့ထက်အားဆိုတာတဲ့စားလို့ရှိရင်I will stay in Bangkok for a week after that I will go to Chiang Mai for a week that will be 2 weeks I will visit around maybe like if my friend call me I will go to Phuket too then ကျွန်တော်ပြန်ဖြေတာကတန်ကြည်လေးနဲ့ကောင်းမွန်နဲ့ကိုငါကဘန်ကောက်မှာတစ်ပတ်နေမယ်ချင်းမိုင်မှာတစ်ပတ်နေမယ်ဒါပေမဲ့အပေါင်းသေးကောင်းတယ်ဆိုလို့ရှိရင်ငါ Phuket ကိုလည်းသွားလေအောင်ပါဆိုတာမျိုးပိုင်နိုင်အတန်ကြည်လေးနဲ့ဘလုံးမထွေးမဟုတ်ဘဲနဲ့ဖြေပါအဲ့ဒါဒီအများကြီးအဆင်ပြေပါစေလိမ့်မယ်
နောက်တစ်ခုကကြတော့ကျွန်တော်တို့အဲ့ဒါတွေအကုန်လုံးပြီးတော့ဆိုရင်တော့သူကအစီအပြေကျင်းနေတယ်ဆိုလို့ရှိရင်လူကြီးမင်းတို့ရဲ့မျက်နှာကို scan လုပ်ပါလိမ့်မယ်အဲ့တော့ပြန်လုပ်တဲ့ကင်မရာကိုကြည့်လိုက်ရုံပဲအဲ့တော့အဲ့မှာလည်းခုနပြောသလို mask တွေတက်ထားတာပဲဖြစ်အုပ်ထုပ်တွေစောင်းထားတာဖြစ်အကုန်လုံးဖယ်ခိုင်းပါလိမ့်မယ်နောက်တစ်ခုကတော့လက်ကို scan လုပ်ရမှာဖြစ်ပါတယ်အဲ့တော့သူကလက်မ scan လုပ်ရမယ်လက်ချောင်းလေးချောင်း scan လုပ်ရမယ်ဖြစ်ရှိပါတယ်အဲ့တော့အဲ့ဒါကိုလည်းသူကအဲ့အပေါ်မှာပုံလေးတွေနဲ့သူကမီးလင်းတဲ့ပုံအတိုင်းလိုက်လုပ်ပြီးတော့လိုက်လုပ်ရုံမှာပဲအလိုက်တင်လိုက်လုပ်ရုံမှာပဲအများကြီးခက်ခဲဖြစ်နေတာမျိုးမရှိပါဘူးအဲ့တော့အဲ့ဒါကိုအလိုက်တင်လုပ်သွားဖို့အကြံပေးခြင်းပါတယ်အဲ့တော့နောက်ဆုံးအနေနဲ့အရေးကြီးဆုံးပေါ့နော်အရေးကြီးဆုံးကတော့အကုန်လုံးသူကဒီ passport ပေါ်မှာသူကတုံးထုပေးလိုက်တယ်ဆိုလို့ရှိရင်ဒီ immigration officer စီကနေဖြတ်ပြီးတော့ဒီကျွန်တော်တို့ဒီအထုပ်တွေကောက်တဲ့နေရာမသွားခင်မှာကိုယ့်ကိုဘယ်လိုမျိုးတုံးထုပေးလိုက်တယ်ဒါမှမဟုတ်ဘယ်နည်းအထိ stay ပေးလိုက်တယ်ဆိုတာကိုတစ်ခေါက်ကြည့်ပါအကယ်၍များမရှင်းမလင်းဘူးဆိုရင်လည်းအဲ့ officer ကို excuse me officer ဆိုပြီးတော့သူ့ကိုပြန်ပြီးတော့မေးလို့ရပါတယ်အဲ့တော့တခုခုလွဲမှားခဲ့သည်ရှိတော့ဒါမှမဟုတ် date တွေမှားခဲ့သည်ရှိတော့အဲ့မှာတင်တစ်ခါတည်းမေးခဲ့ရှင်းခဲ့တာကအကောင်းဆုံးဖြစ်ပါလိမ့်မယ်အဲ့တော့လူကြီးမင်းတို့အားလုံးဘန်ကောက်မြို့ထဲမှာပျော်ပျော်ရွှင်ရွှင်နဲ့လုပ်ငန်းကိုင်ငန်းအဆင်ပြေပျော်ရွှင်အောင်မြင်ပါစေလို့ကျွန်တော်တို့ဆုတောင်းပေးပါတယ်